အားလုံးပဲမင်္ဂလာပါနော်ကျွန်တော်နဲ့ပဲကျွန်တော်မှာအဲ့တော့ဒီကြောက်ကလေးကိုကျွန်တော်ဖျက်ပြမှာဖြစ်ပါတယ်ဒီကြောက်ကိုမဖျက်ခင်မန်လေးမြို့ကတင်းတန်းလေးဆိုင်ကျွန်တော်ရိုက်ပြပေးပါဦးခေါ့မှာဒီစားလေးပြပေးပါဦးဟုတ်ပြီအဲ့တော့နောက်တစ်ခေါက်ကျတော့ကျွန်တော်ဒီကြောက်ကိုကျွန်တော်အတူလာကြည့်အောင်ဒီကြောက်ကိုကျွန်တော်လာကြည့်တဲ့နေရာမှာအခုလိုမီးထိုးလိုက်တဲ့အချိန်မှာကျွန်တော်မှုံမှုံလေးတွေမြင်နေရတယ်ဗျလက်လက်လေးတွေနော်ဒါလေးတွေကိုရမ်းလို့ခေါ်ပါတယ်အဲ့တော့ရမ်းပါနေတယ်ဒီဘက်မှာကြည့်လိုက်ဒီဘက်မှာအဲ့အလက်ကလေးတွေမြင်နေရတည်တည်လေးမှုံမှုံလေးဖုန်းနံပါတ်တိတ်ပြီးမမြင်ရကောင်းမမြင်ရတာလည်းဖြစ်နိုင်တယ်အဲ့တော့ဒီလိုရမ်းတွေကိုကြတော့ကျွန်တော်ဒီမှာကြောက်တွေမှာကျွန်တော်ရေဆွတ်တာပေါ့နော်ဒီလိုရေဆွတ်လိုက်ပြီဆိုရင်အဲ့ဒီရမ်းတွေကိုမမြင်ရတော့ဘူးအားကြည့်ရေဆွတ်လိုက်တဲ့အတွက်မမြင်ရတော့ကျွန်တော်တို့ကဟုတ်ပြီအဲ့တော့ဒါကိုမနကြက်သွေးလို့ပြောတဲ့လူလည်းရှိတယ်ဘာဖြစ်လာလဲမနကြက်သွေးဆိုပြီးပြောတာရှိတယ်ဒီကြောက်ကမဖြတ်သေးဘူးနော်မဖြတ်သေးဘူးဒါဒီမှာလည်းနေတာဘာကြည့်လားအလင်းပေါ်ကအနေထားလေးအဲ့အလင်းပေါက်အနေထားလေးတို့မှာအလင်းပေါက်အနေထားလေးတွေ့လားလင်းတဲ့ဟာတွေတွေ့လားတွေ့တယ်နော်ဒီဘက်မှာတွေ့ရလားလင်းပေါက်လာဟုတ်ဒီကြောက်ကအဓိကဘာလို့ပြောချင်တာလဲဆိုရင်ကြောက်ကအစင်မပြေဘူးဘယ်လောက်ဒီအစင်မပြေတယ်ဆိုရင်လုံးဝအစင်မပြေတာအသားလည်းပိတ်မယ်ပြီးရင်အထဲထဲမှာကျွန်တော်တို့ကငချိတ်လို့ဘာလို့အဲ့ဒါလည်းပူးမယ်နဲ့နော်အမဲအနေနဲ့အများဝင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဝင်မဲ့ဘက်ကိုဖျက်ရမလားဝင်တဲ့ဘက်ကိုဖျက်ရမလားဆိုတော့ဟုတ်ပြီကျွန်တော်တို့ကအလဲအားနဲ့မချမ်းပြီတော့အလဲအားနဲ့ချမ်းအချိန်ကြာမှအတွက်ကျွန်တော်အဖုံးလေးပဲဖွင့်ပြမယ်เนาะဖွင့်ပါအနာဒီရှိရနေရနေပဲ့သွားတယ်ပေါ့အခုနကျွန်တော်ဘာလို့ပြောခဲ့တာအသားပဲဖြစ်မလဲအခုနကဘာပြအသားပဲဖြစ်မလားပိတ်မယ်ပိတ်ပါပါမယ်ပြောတာငချိတ်ပါမယ်ပြောတာပါပြောတာပြောတာပြောတယ်တချို့ညမေးတယ်မင်းကဘာတက်လဲလဲဘာတက်လဲဆိုရင်အချိန်မရွေးလာခဲ့မန်လေးမြို့မှာကြောက်ဆိုင်နဲ့ပတ်သက်ပြီးတော့မှအချိန်မရွေးဟာရှင်းလင်းလို့ရတယ်အပါလားမပေါ့တယ်ခေါ်လားငချိတ်ခေါ်လားခေါ်ရမလားမဖြတ်သေးဘူးနော်ဒီမှာကြည့်လိုက်မဖြတ်သေးဘူးပါမဟုတ်လားအဲ့တော့ပြောနေတာပါလေအချို့တွေမေးတယ်မင်းဘာတက်လဲတဲ့မင်းဘာတက်လဲမတက်လဲအုံလုံးရှိကြည့်ဒီလိုကြည့်နော်မင်းတော်သားတွေသိကြကြည့်နော်မဖြတ်ခင်ပြောတာလားနော်အဲ့တော့ပြန်ကြည့်လိုက်ပါနော်တော်သားတွေချက်ပြန်ပြလာတော်သားဆိုတော့တော်မနေတဲ့လူတွေကိုပြောတာမဟုတ်ပါဘူးနော်တချို့စိတ်ဆိုးရတာရှိတယ်မကြည့်လိုက်အမဲတွေဟောတွေ့လားမင်းဖုံးမောတွေ့ရသိကြတွေ့ရတက်တက်ကူကအဲဟုတ်အော်ဒါတွေဘာလို့လို့ရလဲတဲ့တချို့တွေကျွန်တော်ပြန်မေးတာရှိအမမလုံးနဲ့အိမ်မှာငါးကန်ရှိရင်ငါးကန်မှာဒါငါးကန်မှာမရှိဆိုရင်ကျွန်တော်တပိနေပါလေစိုက်တဲ့နေရာမှာအထင်းအပိုးဝင်အနေနဲ့ပြန်ပြီးခါလာတာနော်အဲ့တော့ပြောချင်တာကဘာလဲကျွန်တော်ဗီဒီယိုပဲတော့စိုက်နေတဲ့တယ်ဆိုရင် like and share လုပ်ပေးပါပညာတင်ဦးစီးပူးခြင်းနဲ့ဆိုရင်မန္တလေးမှာသင်တန်းလာတက်နိုင်ပါသင်တန်းကြီးက3သိန်းဖြစ်တယ်ဒါပေမဲ့စာတမ်းမှုတွေကလည်းရှိပါသေးတယ်နော်အဆောင်နေခြင်းနဲ့ဆိုရင်လည်းနိုင်အောင်နေနိုင်ပါတယ်လို့ကျေးဇူးများကြီးတင်ပါခင်ဗျာအားလုံး